Ba ya rule mi di. Ya rule mi jowa. Be ba ma lo lo da la. De be mi ji ya la lo mi na. ကေပင်းအော်ပရေတာကဆိုပြီးတော့ဖုန်းဆက်ခါလိန်လဲသူတွေအတော်ဆိုးနေပြီးဖုန်းဖုန်းကြီးကိုပါဆဲဆိုမှုတွေရှိနေခဲ့စူပါဂျောမီဒီယာပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာအခုချိန်မှာဆိုလို့ရှိရင်တော့မြန်မာနိုင်ငံမှာတော့ဆိုရှယ်မီဒီယာတွေတင်းတင်းကြပ်ကြပ်အသုံးပြုလာတာနဲ့အမျှ Digital Money စားတဲ့အရာတွေဟာလည်းထွန်းကားလာပြီးဖြစ်တာကြောင့်မို့လို့ထိုအရာတွေနဲ့ပတ်သက်ပြီးတော့ကောင်းမှုတွေကလည်းများစွာရှိတယ်လို့မကောင်းတဲ့သူတွေကလည်းများစွာရှိနေတာလည်းဖြစ်ပါတယ်ဒီခါမှာဆိုလို့ရှိရင်တော့အခုလိုမျိုးတိုးတက်လာတဲ့ digital နည်းပညာတွေကိုအသုံးချပြီးတော့မြန်မာပြည်သူတွေရှိကနေပြီးတော့အမျိုးမျိုးသောပုံစံအမျိုးမျိုးသောနည်းလမ်းတွေနဲ့လိမ့်လည်ကပတ်စံငွေကြေးအတိုင်းအတာတစ်ခုအထိကိုလိမ့်လည်ယူနေကြတဲ့သူတွေကလည်းများစွာရှိနေကြတာလည်းဖြစ်ပါတယ်အခုဒီခါမှာဆိုလို့ရှိရင်တော့ရှေ့ရှေ့တွေမှာတုန်းကလိုပဲအများပြည်သူတွေကိုအမြဲတမ်းလိုလိုဖုန်း password တွေနဲ့တကွကစမဲစီစဉ်နေဖောက်ပေးတယ်ဆိုပြီးတော့လိမ့်လည်မှုတွေလည်းရှိခဲ့တယ်လို့အခုတစ်ခါမှဆိုလို့ရှိရင်လည်းတမျိုးတစ်ပုံသောနီလန်းနေနဲ့ KPay operator ကပါဆိုပြီးတော့ဖုန်းဆက်ခါ KPay account ကိုစစ်ဆေးရမယ်ဆိုတဲ့လိမ့်လည်မှုတွေကလည်းနေ့စဉ်နဲ့အမျှမြင်တွေ့နေရတာလည်းဖြစ်ပါတယ်အခုခါမှဆိုလို့ရှိရင်တော့ဖုန်းဖုန်းကြီးတစ်ပါးရဲ့ဖုန်းက KPay ကိုစစ်ဆေးပေးမယ်ဆိုပြီးတော့လူလိမ့်တိုက်ကနေပြီးတော့ဆက်သွယ်လာခဲ့တဲ့ပုံကိုဖုန်းဖုန်းကြီးအနေနဲ့ဗီဒီယိုမှတ်တမ်းတင်ကပြောဆိုထားတာဖြစ်ပြီးတော့ဒီထဲမှာဆိုလို့ရှိရင်တော့ဖုန်းဖုန်းကြီးအနေနဲ့တေတေချာချာမေးမြန်းမှုတွေရှိတဲ့အခါမှာတော့လူလိမ့်များအနေနဲ့ပြန်လည်ဖြေကြားနိုင်ခြင်းမရှိတော့ဘဲနဲ့ဖုန်းဖုန်းကြီးကိုတော့မှဖုန်းကြီးမှမသိဘဲနဲ့ဆဲဆိုသွားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်ဒီဗီဒီယိုဖိုင်ကြောင့်မို့လို့အများပြည်သူများအနေနဲ့ကတော့အခုလိုမျိုး digital ပေါ်ကနေပြီးတော့ငွေကြေးဆိုင်ရာလိမ့်လည်မှုတွေနဲ့ပတ်သက်ပြီးတော့အတော်လေးကိုသတိထားရမယ့်အခြေအနေတစ်ခုဖြစ်နေပြီးတော့လူလိမ်များအနေနဲ့ကလည်းအခုလိုမျိုးဘုံကြီးမှမသိဘာသာတရားမှမသိပဲနဲ့ဆဲဆိုသွားတဲ့ပြုမှုပေါ်မှာလည်းအတော်လေးကိုစိုးရအောင်ကိုပြည်သူများအနေနဲ့ဝေဖန်မှတ်ချက်သုံးသပ်မှုတွေရှိနေတာလည်းဖြစ်ပါတယ်အဲ့ဒီတော့အခုဗီဒီယိုဖိုင်လေးကိုကြည့်ရှုပြီးတော့ Super Joy Media ပရိသတ်ကြီးတို့ကိုယ်တိုင်ပဲသတိပြုနိုင်အောင်အခုပဲတင်ဆက်ပေးလိုက်ပါတယ်ခင်ဗျာဘာသာလို့ပြကြတော့ဦးလို့ခဏနာမည်ပြောတော့မအောင်ပြောခဏနာမည်ပြောဘာယာရူးလည်းမသိယာရူးလည်းပြောပါဘယ်ဘာမှအလုပ်လုပ်တာလဲတတိယပြမရှိရလားလုပ်နေနော်ဆက်တာဘလူဝါဆက်တာဘလူဝါဆက်တာတော့ဘလူဝါဆက်တာတော့ဘလူဝါဆက်ပြီးဘယ်ကြည့်ပြရလဲဒီကဘာလဲဘာလဲတယ်လဲဘလူဝါဆက်ပြီးဝင်နေတဲ့ကအများကြီးမဟုတ်ဘူးလို့ပြောမင်းဝင်နေလားဝင်နေဘယ်တော့မှဒေါသတာမပြောဘာသာလို့ပြကြတော့ဦးလို့အာမေးရပြီရှိလို့ပါကျွန်တော်ပြချင်များအဲ့တော့ကျွန်တော်ပိုင်းရှင်ဟုတ်တယ်လေပိုင်းရှင်ဟုတ်တယ်ဆိုရင်တော့ပြပြီးပေါ့လေပါဘာသာလို့ဘာသာလို့ခင်ဗျားဘာသာလို့ပြကြတော့အကောင်ကမေးရတယ်လေရှိတော့အဲ့ခင်ဗျားနာမည်အခုဖုန်းဆက်တဲ့လူရဲ့နာမည်ပြောလို့လေးကကြည့်ကြရအောင်ပြောလို့ပြပါဦးခင်ဗျားတော့ဒီမှန်ပြောမှာဟာငါဆိုင်လို့ငါဖွင့်ထားတာလေအတိတ်ပဲမရှိတဲ့လူတွေလာလောက်မနေလဲရိုးရိုးလိန်လဲရတယ်လို့အဲကျန်တဲ့လူကဂျင်းတယ်ကြလားဟုတ်ကဲ့ပါပရိသတ်ကြီးတို့ရေအခုဒီဗီဒီယိုဖိုင်ထဲမှာမြင်တွေ့ခဲ့ရတဲ့အတိုင်းပဲလူလိန်နေနေကတော့ဖုံဖုံကြီးကိုအတော်လေးကိုဆဲဆူသွားပြီးတော့ဒေါသထွက်သွားပုံလည်းရပါတယ်ဖုံဖုံကြီးအနေနဲ့လည်းသူလိန်လေလို့မရတော့အောင်အမျိုးမျိုးဖုံဖုံနဲ့စစ်စစ်မေးမြန်းနေတာလည်းတွေ့မြင်ရပါပဲဖြစ်ပါတယ်ဒါကြောင့်မို့လို့ဒီဗီဒီယိုဖိုင်လေးကိုကြည့်ရှုပြီးတော့ Super Joy Media ပရိသတ်ကြီးတို့လည်းအခုလိုမျိုးလိန်လယ်မှုတွေကနေပြီးတော့ကာကွယ်နိုင်ပြီးတော့ကင်းဝေးနိုင်ကြပါစေလို့ကျွန်တော်တို့ Super Joy Media အဖွဲ့သားများကနေပြီးတော့ဒီဗီဒီယိုဖိုင်လေးကိုသတိပြုဝယ်တင်ဆက်ပေးလိုက်ရခြင်းပဲဖြစ်ပါတယ်ခင်ဗျာဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြတဲ့ဒုတိယချင်းတိုင်းကိုလည်းကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်တို့ channel လေးကဆိုလို့ရှိရင်တော့ဖြစ်သတင်းဦးသတင်းထူးအကြောင်းအရာများနဲ့တကွာနမကြီးဆယ်လီနဲ့အမှုပညာရှင်များရဲ့အကြောင်းအရာများကိုစဉ်ဆက်မပြတ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ channel လေးကိုအခုချိန်ထိ subscribe မလုပ်ရသေးဘူးဆိုလို့ရှိရင်တော့ subscribe လုပ်ပေးကြဖို့အတွက်လည်းတောင်းဆိုပြပါတယ်ခင်ဗျာကြည့်ရှုအားပေးကြတဲ့ဒုတိယချင်းတိုင်းကိုလည်းကျေးဇူးအထူးတင်ရှိပါတယ်နောက်ထပ် video မှာနောက်ထပ်သတင်းအကြောင်းအရာတွေနဲ့တကွာပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေဘာသာလို့ပြကြတော့ဦးလို့ပြောခဏနာမပြောဘာယာရူးလည်းမသိယာရူးလည်းပြောပါဘယ်ဘာမှအလုပ်လုပ်တာလဲဝင်နေတဲ့ကအများကြီးမဟုတ်ဘူးလို့ကမင်းဝင်နေလားဝင်နေဘယ်တော့မှဒေါသတာတယ်မပြောဘာသာလို့ပြကြတော့လို့
ए पाइस हो गए ले अकाबा बादलो कन्या बादलो पे जा लो ए कन्या नाम है फोन से ले लुए नाम है बोलो मैं जो आमा हां ना जाने ना पर चला ले यो यो ले ले जा रे ए कहने लुगा जे दे चला